Sakura ကဒီနေ့စတိုင်မမိုင်လေးလုပ်ပြတော့မယ်ဖြစ်ပါတယ်အခုကဒီအင်ကြီးလေးမဲ့ဟာလေးကိုပေါ့နော်အင်ကြီးပုံလေးနဲ့ဟာလေးဝင်လိုက်ပါမယ်နောက်ပြီးတော့အပေါ်ဆဲပါမယ်ပေါ့နော်အောက်ရောင်လေးရှင်ရင်အပေါ်ရောက်နေအောက်ကိုဆဲမယ်ပေါ့နော်အပေါ်ဆွဲအမဒီ uniform color ဆိုတဲ့ဟာလေးနှိပ်လိုက်ပေါ့နော်အဲ့ရလေးနှိပ်လိုက်နေပြီးလို့ရှိရင်ပထမဝတ်ဆောင်ဒီအရောင်လေးပေါ့နော်ဒုတိယအမဲအောင်လေးပြောင်းလိုက်မယ်နောက်ပြီးဒီဟာလေးနှိပ်လိုက်အဲ့နံပါတ်1ကဟာလေးနှိပ်လိုက်မဟုတ်ဘူးဒါလေးနှိပ်လိုက်လို့ရှိရင်ဟိုဘက်ကိုရောက်သွားမှာအဲ့ပထမအမဲအောင်လေးနှိပ်လိုက်ပေါ့ပထမအမဲအောင်လေးနှိပ်လိုက်နှိပ်ပြီးပြီဆိုလို့ရှိရင် hair style နဲ့ဝင်လိုက်မယ် hair style နဲ့ဝင်ပြီးအပေါ်ကြော်မယ်အပေါ်ကြော်မယ်ကြော်ပြီး14မြက်ကဟာလေးနှိပ်လိုက်ပဲပေါ့14မြက်ကဟာဒီ14ရဟာလေးနှိပ်ပြီးတော့အောက်ကိုကြော်မယ်ပေါ့နော်နံပါတ်14ရဟာလေးပေါ့နော်ပြလိုက်မယ်ဒီချာလေးဝမ်းပြလိုက်မယ်ဒါလေးပေါ့နော်ဒါလေးလုပ်ပြီးဆိုရင်sorry ပါအောက်ကိုကြော်ပါမယ်အောက်ကိုကြော်လိုက်လို့ရှိရင်ဒါလေးပေါ့နော်ဒီအောင်လေးကျမဒါလေးလေးဝမ်းပြလိုက်ပါမယ်ဒီအောင်လေးပါအဲ့အောင်လေးနှိပ်လိုက်ပါမယ်နှိပ်လို့ရှိရင်ဒီလိုအရောင်လေးဖြစ်သွားပါပြီပေါ့နော်နောက်ပြီးတော့ဒီ glass ဆိုတဲ့ဟာလေးဝင်လိုက်ပါမယ်ဝင်ပြီးအပေါ်ကျော်လိုက်ပါမယ်အပေါ်ကျော်လို့ရှိရင်နံပါတ်7ကဟာလေးပေါ့နော်နံပါတ်7ကဟာလေးပြပါမယ်ဝမ်းပြမယ်ပေါ့နော်ဒါလေးကိုတက်ပါလေဒါလေးနှိပ်လိုက်အဲ့ဆိုရဝါပါပြီနောက်ပြီးတော့ hair accessory ဆိုတဲ့ဟာလေးဝင်လိုက်ပါမယ်နောက်ပြီးတော့အပေါ်ကျော်လိုက်ပါမယ်ဒီနံပါတ်3ဆရာဒီဝုံဝင်ပုံလေးနဲ့ဟာလေးနှိပ်လိုက်ပါမယ်ကြောင်ဝုံဝင်အောင်ရရပေါ့နော်အပေါ်ကပန်းစည်းလေးတွေရပါကျမဝုံဝင်လေးကပူလာလို့ဝုံဝင်လေးပဲလုပ်တာပါဒီဟာလေးပါနံပါတ်3ဆရာပါအမေဒါ30ဟာလေးနှိပ်လိုက်ပါပြီနှိပ်ပြီးလို့ရှိရင်မတ်ဆွဲဟာလေးဝင်လိုက်ပါမယ်အဲ့မှာနံပါတ်9ဟာလေးပေါ့နော်အဆွဲလေးနဲ့ဟာလေးပေါ့နော်အဆွဲလေးနဲ့ဟာလေးပေါ့အဆွဲလေးဟာလေးကိုနှိပ်လိုက်ပါမယ်နော်အတန်နဲ့ဆူညံတော့လို့ sorry ပါနံပါတ်9ဒါလေးပါနောက်ပြီး i နဲ့ဝင်ပြီးတော့အနီအောင်လေးကိုနှိပ်လိုက်ပါမယ်တခြားလေးဒါလေးလည်းဝင်ပြလိုက်ပါမယ်ကိုဝင်ပြလိုက်ပါနော်ဒါလေးပါအနီအောင်လေးပါအဆမိုက်တဲ့ time ဖြစ်သွားပါပြီနောက်တစ်ထပ်မှကျလို့ရှင်ဒီအမီတဲ့ဝင်ပြီးတော့ဒီနံပါတ်1ကဟာလေးကိုပေါ့နှလုံးလိုက်ပါမယ်ကျမအမီပြနေတော့ wifi လိုင်းမကောင်းတော့ကြမလုပ်ပြလိုက်ရပါဘူးနောက်ပြီးတော့ဒီ earring ear ဆိုတဲ့ဟာလားဗာလည်းမသိဘူးအဲ့ရလေးဝင်လိုက်ပါမယ်ဗီဒီယိုရိုက်ပြနေတော့ချမကြီးလိုက်လို့ပါအပေါ်ကျော်လိုက်ပါမယ်ကျော်ပြီးတော့နံပါတ်5ကဟာလေးပေါ့နော်ကြပါမယ်ဒီနံပါတ်5ကနဝကတိုင်ပုံလားပါလဲမသိဘူးအိတ်ပုံလေးကိုနှိပ်လိုက်ပါမယ်ဒါလေးပါနှိပ်လိုက်လို့ရှိရင်ရပါပြီနောက်ပြီးတော့ bus ဆိုတဲ့ဟာလေးကိုဝင်လိုက်ပါမယ် bus ဆိုတဲ့ဟာလေးကိုဝင်ပြီးတော့ new game ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်စောင့်ပါမယ်နည်းနည်းရှုပ်ဝိုင်း sorry ပါတန်နည်းနည်းကျဲသွားလေ sorry တိုးသွားလေ sorry ပေါ့နော်နောက်ပြီးတော့ကျမကဒီထဲဝင်ပြီးဒါလေးပိတ်ထားပါဘောနော်ကျမဒီဟာလေးပိတ်ထားတော့ကျမစပင်းနေအင်ကြီးတွေကမလောက်တော့ဘူးပေါ့နော်နောက်ပြီးတော့ကျမကဘာလို့ပြမလဲဆိုတော့အခုကအသေးပုံအင်ရောတွားလေးဖြတ်လန်းလေးပဲဖြစ်ပါရဲ့အခုဘက်ကိုတွားပါမယ်ဟိုရှိတယ်ပေါ့နော်ကျမကိုအင်ကနေပြီးတော့ဟိုမှာပေါ့နော်ကျမကိုအင်ကဒီမှာပါဒါကျမတို့အင်ပါဒီကနေပြီးတော့တက်ဟိုသွားပါမယ်ပေါ့နော်ကျမတို့ဒီဟိုကလေးမြန်းနဲ့လားထုံးကြီးနဲ့လားအဲ့ရနေပဲသွားလိုက်ပါရေဟိုဒီသွားပေါ့နော်တက်ဘယ်မှမကွေးရအောင်အေးပါဟိုတာအပေါ်ထီတယ်ဘယ်မှမကွေးရအောင်ပေါ့နော်ဒီတိုင်းပဲသွားပါမယ်သွားမယ်အဲ့ဆိုဟိုမှာတောင်းတန်းနေရှိရပေါ့နော်ဒီတောင်းတန်းနေရောက်သွားလိမ့်မယ်ဒီတောင်းတန်းနေကိုသွားမယ်အဲ့မှာဆိုအသေးပုံအရင်ရောက်ပါပြီအဲ့ဒါဖြစ်လန်းလေးပဲဖြစ်ပါရဲ့ဖြစ်လန်းနေတွားကြည့်အောင်ဆိုလို့ရှိရင်လည်းဟိုလိုပုံစံမျိုးပေါ့နော်လမ်းနေပြီးလည်းတွားလို့ရပါရဲ့သူ့ရဲ့နောက်မှာကြတော့ရေချိုးရဲ့နေရာပေါ့နော်ရေဒီပေါ့နော်အဲ့နေရာရှိပါရဲ့နောက်ပြီးအပေါ်တက်လိုက်ပါမယ်အပေါ်တက်မယ်အဲ့ဒါဆိုလို့ရှိရင်အသေးပုံအရင်ပြီးနားလေးမှာအင်ကြီးတစ်လုံးရှိပါရဲ့ဒီမှာပါသူကစမစအင်းပေါ့နော်တော်တော်ကောင်းတယ်ဒီကတော်ကောင်းတယ်
နောက်ပြီးတော့ဒီထက်လော့ဝက်ချက်တစ်ခုပေါ့နော်နောက်ပြီးဒီကပတ်ကိုသွားပါမယ်ပတ်ဆွဲဟာလေးရဲ့ဝင်လိုက်ပါမယ်ဒီပတ်ခဲဝင်လိုက်ပါမယ်ဝင်လိုက်ပါမယ်ဝင်ပြီးလို့ရှိရင်ညဒီမှာဒီ next time ဆွဲဟာလေးကိုနှိပ်လိုက်ပါမယ်ည18နာရီလောက်လိုက်ပါမယ်အဲ့ဒါဒီမှာညတော့ပါညတော့ပြီးဆိုမှဂျိုးသားထွက်ပြီးပေါ့နော်အဲ့ထဲမှာဖြူအောင်ကမလေးတယောက်ရှိပါရဲ့အာသူကန်လိုက်ပါကန်ပြီးတော့သူ့ကိုကျမတို့အနောက်ကိုလိုက်ခန်းလိုက်ပါမယ်ဒီမှာပါကျမတို့နောက်ကိုလိုက်ခန်းလိုက်ပါမယ်ကျမတို့နောက်ကိုလိုက်ခန်းလိုက်ပါအဲ့ဆိုလို့ရှင်သူကကျမတို့နောက်ကနေလိုက်လာပြီပေါ့နော်အဲ့မှာဆိုရင်ဒီမှာပတ်ဆက်3000တောင်ရရကွယ်အဲ့မှာဂျိုးသားတွေကအဲ့ဖြူအောင်ကမလေးပေါ်ရင်းကြအောင်ပေါ့နော်လာပြီးတော့ထိုးကြမှာပဲဖြစ်ပါတယ်အဲ့ဒါဆိုလို့ရှိရင်ပတ်စံ3000ရရပေါ့နော်ရမကျမတို့စီမှာလေး8000တိုးသွားပါတယ်8000ရသွားပါတယ်8000တောင်ရသွားပါတယ်အဲ့မှာဒီပတ်စံတွေထိုးနေပါပြီတခုခုလုံးတိုင်းပတ်စံရရဲကိုရပါတယ်အလုံးမဲ့တာပါ